ဒီနေ့မှာကြတော့အိမ်မှာမိမိတို့အိမ်မှာရှိတဲ့ပြစ်ချမယ်အသုံးမလို့တော့တဲ့ပစ္စည်းတွေနဲ့ပေါ့နော်ကျွန်တော်အခုလိုမျိုးအသုံးနဲ့နီလန်လေးမီးသီးတစ်လုံးကျွန်တော်ဘယ်လိုထွင်ရမလဲဆိုတဲ့နီလန်လေးကျွန်တော်ပြောပြမျှဝေပေးသွားတာဖြစ်ပါတယ်ဗျOkay အားလုံးပဲမင်္ဂလာပါဗျာကျွန်တော်ရဲ့ Multi-Train ဆိုတဲ့ channel လေးအားလုံးတစ်ခါပြန်နဲ့ကြိုဆိုလိုက်ပါတယ်ဗျာကျွန်တော်ရဲ့ Multi-Train YouTube channel လေးမှာဆိုရင်မိမိတို့အိမ်မှာနေစဉ်သုံးတဲ့ lesson ပစ္စည်းတွေကိုပြင်နည်းစနစ် training နဲ့ lesson နဲ့ပတ်သက်တဲ့ဘုဒ္ဓရာကျွန်တော်ပြပြနေတာဖြစ်ပါတယ်ဗျာကျွန်တော်ရဲ့ channel ထဲမှာလည်းကျွန်တော် video တွေပေါ့နော်အမျိုးအစားကိုခွဲပြီးတော့ playlist 5ခုလောက်လုပ်ထားတယ်ပေါ့နော်အဲ့ဒီမှာ free energy အကြောင်းတွေလည်းပါတယ်ပြင်နည်းစနစ် training တွေအကြောင်းလည်းပါတယ်ပေါ့နော်အကယ်လို့စိတ်ဝင်စားရင်အဲ့ playlist ထဲမှာမိမိကြိုက်နေတဲ့ video တွေကိုတွားရပြီးတော့ပြန်လည် issue လေးလာအားပေးနိုင်ပါတယ်ဗျာOkay ကျွန်တော်ဒီနေ့မှာလည်းပစ္စည်းလေးတစ်မျိုးကိုကျွန်တော်ထွင်ပြပါပေါ့နော်ပစ္စည်းတစ်မျိုးကိုထွင်ပြပေးမယ်ကျွန်တော်ထွင်ရလဲကြာပြီဆိုတော့ပစ္စည်းတစ်မျိုးကိုကျွန်တော်ထွင်ပြပေးမယ်ပေါ့နော်ဘာထွင်ပြပေးရမလဲဆိုတော့ဘာထွင်ပြပေးမှလဲဆိုတော့ဘယ်တော့မှမပြည့်စည်တဲ့မီလုံးအဲ့လိုပြောရမလားဒါပေမဲ့လည်းတော့များသွားမှထင်တယ်ပေါ့နော်တုံတန်ုံနဲ့မပြည့်စည်တဲ့မီလုံးလားမီတီလားအဲ့လိုပဲပြောရမှာပေါ့နော်မပြည့်စည်ဘယ်တော့မှမပြည့်စည်ရမှာတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဒီကောင်ကတုံတန်ုံနဲ့ပျက်စီးမလွယ်ဘူးမကျွန်းလွယ်ဘူးပြစ်ချမကျွန်းလွယ်ဘူးမပျက်စီးလွယ်ဘူးပေါ့ဗျာအဲ့မီဒီလေးကျွန်တော်ဒီကောင်လေးဒီပစ္စည်းလေးတွေတုံးပြီးကျွန်တော်ထွင်ပြပေးမှဖြစ်ပါတယ်ဗျာစိတ်ဝင်စားမယ်လို့ကျွန်တော်မျှော်လင့်နေအဲ့တော့ခိုင်းလို့ပဲကျွန်တော်ဒီဗီဒီယိုလေးကိုကျွန်တော်တူလိုက်ပါချူအားပေးပါအောင်ဗျာဒီဗီဒီယိုလေးမစတင်ခင်မှာပေါ့နော်ကျွန်တော်ရဲ့ channel လေးမှာအခုလိုမျိုးစိတ်ဝင်စားအကောင်းတဲ့ပြင်နည်းစနစ် training နဲ့ lesson နဲ့ပတ်သက်တဲ့ဘုသူတိုင်းကျွန်တော်အမြဲတမ်းတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ထားရင်လည်း subscribe လုပ်ရသေးရင်လည်း subscribe လုပ်ထားပြီးတော့ကျွန်တော်နောက်ထပ်တင်မဲ့ဗီဒီယိုအသစ်တွေကိုစောင့်မချူအားပေးနိုင်ပါတယ်ဗျာဟုတ်ပြီအဲ့ဒါဆိုကျွန်တော်ဒီနေ့ဗီဒီယိုလေးကိုစလိုက်ကြတာပါโอเคအဲ့တော့ကျွန်တော်ဟိုကနည်းခေါင်းစဉ်ပေးထားတယ်လို့ပေါ့နော်ဘယ်တော့မှမပျက်စီးတဲ့မီလုံးလုံးကျွန်တော်ဒီနေ့ထွင်ကြအောင်ပေါ့နော်အဲ့လိုအပ်တဲ့ပစ္စည်းတွေကကျွန်တော်ဒီမှာရှိပါတယ်ပေါ့နော်ဒီကောင်လေးလိုအပ်တဲ့ဒီကောင်ကကျတော့ကျွန်တော်မီးပြက်လင်းပေါ့နော်မီးပြက်လင်းမီးသီးမကောင်းတော့တဲ့မီးပြက်လင်းမီးသီးပေါ့နော်ဒါပေမဲ့သူ့မှာဒီ LED အထက်ကပါတဲ့ LED ပြတော့ကောင်းသေးတယ်ပေါ့နော်သူ့အထက်မှာပါတဲ့ circuit တွေ power circuit တွေပြီးတော့ဒီလိုမျိုးမီးပြက်ရင်လင်းနဲ့ချိန်ပေးထားရတော့မကောင်းတော့ဘူးပေါ့နော်အဲ့ကောင်နဲ့မကောင်းတော့ကျွန်တော်ပြစ်ချလိုက်ပြီးဒီထဲမှာကျွန်တော်ဖြုတ်ပြမယ်ပေါ့နော် LED မီးပြတော့ရှိသေးတယ် LED မီးပြတော့ရှိသေးတယ်အထက်ကကျွန်တော်ဒီကလီစာတွေတော့ကျွန်တော်ဖြုတ်ထားလိုက်ပြီးပါတယ်ဘာမလို့ပေါ့နော်ကလီစာတွေကြာမလို့ကျွန်တော်ဖြုတ်ထားလိုက်ပြီးပါတယ်ဆိုတော့ကျွန်တော်ပြိသက်တွေလည်းကျွန်တော်ဒီလိုမျိုးပေါ့နော်ဒီ LEDမီးပြားတစ်ပြားရှင်းရပြီးတော့ဒီမီးဒီအခွန်ပြပြန်သုံးမယ်ပေါ့နော်မီးဒီအခွန်ပြန်သုံးမယ်ဆိုတော့ဒီကောင်တစ်ခုလုံးပြန်သုံးမယ်ဒီမီးပြားရောမီးခွန်လည်းပြန်သုံးမယ်ပေါ့နော်ဟုတ်ပြီဒုတိယလိုအပ်တာကြတော့ကျွန်တော်ဒီကောင် power ပေးမဲ့ဟာပေါ့နော်ဒါဖုန်းချာဂျာတုံးလေးပေါ့နော်ဒီမှာဖုန်းချာဂျာတုံးလေးဒီကောင်ကကျွန်တော်တို့က5.1 ampere 5.1 ampere ချာဂျာဗျာအရင်ကျွန်တော်တို့ဖုန်းအဟောင်းတွေမှာတုံးတယ်ပေါ့နော်5.1 ampere ချာဂျာကျွန်တော်အခုခေတ်မှာကျတော့ဒီ5.1 ampere ချာဂျာတွေကအသုံးမဝင်တော့ဘယ်တော့မှဘယ်ဖုန်းမှာအသွင်းတဲ့ခါကျအဆင်မပြေတော့ဘူးပေါ့နော်အခုခေတ်မှာအနည်းဆုံး50 watt ပေါ့နော်အဲ့လောက်မှပဲဖုန်းတွေအသွင်းတာအဆင်ပြေတာပေါ့နော်ခုနောက်ပိုင်းဖုန်းတွေက80 watt တွေ67တွေ120တွေတဖြည်းဖြည်းနဲ့ watt တွေကများလာပြီဆိုတော့ခုလိုမျိုး 5.1 ampere ဒီလိုcharger လောက်နေအခုခေတ်ဖုန်းတွေမှာတွားပြီးတော့အသုံးပြုလို့မရတော့ဗျာအဲ့တော့အခုလို charger အဟောင်းတွေကိုလည်းပြစ်ချစရာမလိုတဲ့ပေါ့နော်အိမ်မှာရှိရဆိုရင်ပြစ်ချစရာမလိုကျွန်တော်ဒီနည်းနဲ့ light train သုံးနိုင်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ charger အဟောင်းလေးတွဲလုံးလိုမယ်ပေါ့နော်ဒီကောင် 5.1 ampere charger လေးတစ်ခုလိုမယ်အဲ့ကောင်ကကြတော့လေကျွန်တော်ဖုန်းအားသွင်းတော့အဟောင်းနဲ့လိုက်ရှာယူမယ်ပေါ့နော်recycle လုပ်တာပေါ့နော်ကျွန်တော်ဒီကောင်အကုန်လုံး recycle ပြန်လုပ်တာဘာပစ္စည်းမှထပ်ဝယ်စရာမလိုပေါ့နော်မိမိအိမ်မှာရှိတဲ့ပစ္စည်းလေးနဲ့ပဲကျွန်တော်တစ်ခုလိုမျိုးတုံတော့မပျက်စီးလွယ်တဲ့မပျက်စီးနိုင်တဲ့ပေါ့နော်မီဒီလေး LED မီလုံးလေးကျွန်တော်ထွင်ပြပေးတာပေါ့နော်ဟုတ်ပြီဘာမှမခက်ခဲဘူးဒီပစ္စည်းလေး2မျိုးရှိရတယ်ကျွန်တော်ထွင်လို့ရပြီပေါ့နော်အဲ့တော့ပထမဆုံးအနေနဲ့ကျတော့ကျွန်တော်ဒီကောင်အလဲမှာပေါ့နော်ဒီငုတ်လေးတွေရှင်းပြမယ်နော်တချို့ LED တချို့မီးပြက်လင်းမီးဒီမှာကြာကျိုးက2ပင်ပဲပါတယ်အခုလိုမျိုးပေါ့နော်အနီရဲ့အဖြူရဲ့ဆို2ပင်ပဲပါတယ်အဲ့တော့အနီရဲ့အဖြူရဲ့2ပင်ပဲပါတာကြာတော့ကျွန်တော်ရှင်းတယ်ပေါ့နော်ဒီကောင်ကအပေါင်းတို့နှစ်ခုသွားတက်လိုက်တာနဲ့ဒီကောင်မီးလင်းပြီဟုတ်တယ်နော်မီးလင်းသွား okay အဲ့မှာနည်းနည်းလေး confuse ရှုပ်ထွေးဖြစ်တဲ့ရှုပ်ထွေးနိုင်ဟောကောင်သားဘယ်လိုလဲဆိုတော့ဒီမှာဆိုငုတ်3ငုတ်ပါတဲ့ကောင်လေးရှိတယ်ပေါ့နော်ဒီမှာဆိုငုတ်3ငုတ်ပါတဲ့ LED တွေရှိတယ်ပေါ့နော်ဒီမှာကျွန်တော်တပင်တော့ဖြတ်ထားလိုက်ပေါ့2ပင်ပေါ့နော်အနီအနက်2ပင်ရှိတယ်ဒီမှာပေါ့ကြည့်မယ်ဆိုရင်ဒီမှာကျွန်တော် LED ကျွန်တော်ဒီကောင်နဲ့ထောက်ပြမယ်ဒီမှာတငုတ်ရှိတယ်ဒီမှာတငုတ်ရှိတယ်ဒီမှာတငုတ်ရှိတယ်ပေါ့နော်ဒါကတော့ LED ကျွမ်းလို့ခဲတူထားတာပေါ့နော်အဲ့တော့ဒီ3ငုတ်ပဲကြည့်ရမယ်ဒီကောင်မပါဘူးနော်အဲ့3ငုတ်ပဲကြည့်3ငုတ်မှာကျွန်တော်တို့ကဒီတငုတ်ကကြာကျွန်တော် AC နဲ့လင်းတဲ့ငုတ်ပေါ့နော် AC နဲ့လင်းတဲ့ငုတ်ဒီငုတ်က DC နဲ့လင်းတဲ့ငုတ်ပေါ့နော်အဲ့တော့ကျွန်တော်ကျိုးမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်အနီနဲ့အနက်ကိုပဲရှုမယ်တော်တော်များများကျိုးတွေကကြာအနီကကြာအနီပဲပေါ့ဒီမှာလည်းအနီလာလိမ့်မယ်
အနီလာတယ်အနီအဖြူအနီအနက်ပေါ့နော်တခြားအောင်ဒီမှာကျတော့သူ့ရဲ့ဂျူကအဖြူလည်းဖြစ်နိုင်တယ်ပေါ့နော်အဖြူလည်းဖြစ်နိုင်တယ်အဲ့တော့အနီနက်နှစ်ကျိုးကိုကျွန်တော်တို့ဒီလိုတက်ခဲလေးနဲ့အချင်းချိတ်ပြီးတော့ဆန်းကြည့်လိုက်မယ်ပေါ့နော်မီးလေးနဲ့ဆိုရင်တော့ကျွန်တော်တို့ဒီယူထားတဲ့ဟာမှန်တယ်ပေါ့နော်အနီကတော့အပေါင်းပဲအမြဲတမ်းအပေါင်းပဲဟုတ်တယ်နော်အနီကတော့အမြဲတမ်းအပေါင်းပဲအဲ့တော့အနက်ကအနှုတ်ဖြစ်မယ်အဖြူကအနှုတ်ဖြစ်မယ်ပေါ့နော်ဟုတ်ပြီတော့ဒီမှာကျိုးနှစ်ပင်ပဲရှိရဲ့ဒီ LED မီးပြားလေးအသုံးပြုမှာပေါ့နော်သူ့ရဲ့အတိုင်းပဲဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်းကိုဘယ်လိုလုပ်မှာလဲဆိုတော့ကျွန်တော်ဒီကောင်းရဲ့ power circuit နေရာမှာဒီဖုန်းရဲ့ charger ရဲ့ power circuit ကိုလာအစားထိုးလိုက်မှာပေါ့နော်အဲ့တော့ကျွန်တော်ဒီကောင်းကိုဖွင့်လိုက်မယ်ပေါ့နော်ကျွန်တော်ဒီကောင်းကိုနည်းနည်းလေးဖွင့်ရခက်နေပေါ့နော်ဖွင့်ရခက်နေဒီနောက်ကိုကျွန်တော်တူလေးနဲ့ပေါ့နော်ဖဖလေးရိုက်လိုက်ဒါမှမဟုတ်ပလာယာလေးနဲ့ဖဖလေးရိုက်လိုက်တခါသူကသူပွင့်သွားလိမ့်မယ်ပေါ့နော်တချို့ဒီပြောအာသွင်းတုံးတွေမှာကြာလဲဖွင့်ဟာတော့အမျိုးမရှိတာပေါ့နော်အခုကအဆင်ပြေလို့ပဲဖွင့်ကြပါတော့ဟုတ်ပြီကျွန်တော်ဒီကောင်ကိုဆွဲထုတ်လိုက်မယ်အထဲမှာသူက circuit လေးရှိတယ်ပေါ့နော်ဒါဆိုကျွန်တော်အထက်က circuit လေးဆွဲထုတ်လိုက်ပြီပေါ့နော်မပြည့်စည်အောင်တော့တစ်ချက်တော့ queue ဆိုင်ပေါ့နော်ဒီကောင်လေးမပြည့်စည်အောင်ကျွန်တော်ရှက်ဆွဲပြပေးမယ်ဟုတ်ပြီဒါသူ့ရဲ့ဒါဆိုရင်ကျွန်တော်ဖုန်းအားသွင်းတုံးမှာပါတဲ့ဟာလေးပေါ့နော်ကျွန်တော်ဒီမှာသူကဒီဘက်က AC ဒီမှာတွားလေးတွေ့လာဒီမှာ AC အဝင်ကိုဒီမှာပေးရမယ်ဒီမှာဒီ AC အဝင်ပေါ့နော် line neutral ဒီမှာပေးရမယ် line neutral ဒီကပေးရမယ်ဒီမှာနေ output DC 5 volt 1 ampere ဒီကနေထွက်သွားတာပေါ့နော်ဒီမှာကျတော့အဖြူကအပေါင်းအမဲကအနှုတ်ဖြစ်လိမ့်မယ်ဟုတ်တယ်နော်အဲ့တော့ကျွန်တော်ဒီကောင်ကိုတွားပြီးတော့ပေါ့နော်ဒီမှာကျွန်တော်ကျိုးလေးနှစ်ပင်ဒီကတစ်ပင်ထုတ်ပေးလိုက်မယ်ကျိုးနှစ်ပင်ထုတ်ပေးလိုက်မယ်ပေါ့နော်အခဲဆော်လိုက်မယ်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်ဒီကောင်သူ့ရဲ့ဒီ AC ကျွေးမဲ့ကြိုးလေးနဲ့ကြိုးခဲဆော်လိုက်ပါပေါ့နော်ဒီအနီလေးနဲ့ကြိုးကဒါ AC သွားကျွေးမဲ့ကြိုးလေးဒီမှာအနီအဖြူနဲ့အနက်ရှိတယ်ပေါ့နော်အဲ့ကောင်ကကြာမီးတီကိုသွားမှာအဖြူကကြတော့ကျွန်တော်တို့အပေါင်ပေါ့နော်အမဲကကြအနှုတ်အဲ့တော့ကျွန်တော်ဒီမီးတီရဲ့ကျွန်တော်တို့ဒီအနီစားကိုဒီဘက်မှာအဖြူစားဒီဘက်မှာကျွန်တော်ထပ်ပြီးခဲဆော်လိုက်အောင်မယ်ဟုတ်ပြီဒီမှာဆိုရင်တော့ကျွန်တော်ဒီကောင်လေးခဲဆော်လေးပြီးသွားပြီပေါ့နော်ဒါ LED ကိုသွားမယ်ကျွန်တော်အပေါင်းတို့ကျိုးလင်းခဲဆော်လို့ပြီးသွားပြီကျွန်တော်ဒီမှာ AC ကျွေးမဲ့ကျိုးလင်းကျွန်တော်ခဲဆော်လို့ပြီးသွားပြီပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်ကိုမီလုံးမှာသွားတက်ဖို့ပဲရှိတော့တယ်ပေါ့နော်ဒီမီလုံးထဲမှာတော့တက်မယ်အခါကျဒီမီလုံးရဲ့သူ့ရဲ့ဒီအနောက်ဖင်ကိုဖြုတ်ရမယ်ပေါ့နော်အဲ့အနောက်ဖင်ဖြုတ်ကောင်လည်းကျွန်တော်ဗီဒီယိုလေးတစ်ခုတင်ပေးခဲ့ဘူးတယ်ပေါ့နော်ဒီကောင်မီလုံးခေါင်းပြောင်းနေဆိုပြီးတော့ကျွန်တော်မီလုံးလေးခေါင်းပြောင်းနေဆိုပြီးဗီဒီယိုလေးတစ်ခုတင်ပေးခဲ့ဘူးတယ်အဲ့ဗီဒီယိုလေးကျွန်တော်မကြည့်ရသေးရင်ကျွန်တော် description မှာ link ချပေးခဲ့ပါတော့အဲ့ဒီ link ပြန်လဲပြီးတော့ဒီဖြုတ်နေကိုသွားကြည့်ရှုနိုင်တယ်ပေါ့နော်ဒီမှာကျွန်တော်ဖြုတ်နေမပြောတော့ဘူးပေါ့နော်ကျွန်တော်ဖြုတ်ထားပြီးသားဆိုတော့ဒီကောင်ဆက်ဖြုတ်လိုက်အောင်မယ်ဖြုတ်လိုက်ပါမယ်နော်ဖြုတ်ထားပြီးတော့ခါကျကျွန်တော်ဒီကောင်သွားပြီးထည့်မယ်ပေါ့နော်ဒီကျိုးနှစ်ကျိုး AC ကျွေးမဲ့ကျိုးနှစ်ကျိုးပေါ့နော် AC ကကျတော့ကျွန်တော်ဒီခေါင်းမှာသွားကျွေးရမှာပေါ့နော်ဒီခေါင်းမှာဒီအပြင်ဖက်အရင်ပါတာကိုတစ်ခုပြီးတော့ဒီအလဲဆန်အောင်တစ်ခုကြာသွားကျွေးရမှာပေါ့နော်ဟုတ်ပြီအဲ့တော့ဒီကောင်ကျွန်တော်အရင်ကျိုးတိုင်းလိုက်အောင်မယ်ဘယ်လောက်လို့လဲဆိုတဲ့ဟာကိုโอเคအဲ့တော့ကျွန်တော်ဒီလိုလေးဒီကျိုးနှစ်ကျိုးထွက်လာပြီပေါ့နော်ဒါ AC သွားပြီးကျွေးမယ်ခေါင်းအဲ့တော့ကျွန်တော်ဒီလောက်ဆိုရင်တချို့ကဒီကိုသွားမယ်နောက်တချို့ကဒီထက်သွားမယ်ဆိုရင်ဒီလောက်ဆိုရင်ကျွန်တော်လောက်ပြီပေါ့နော်အဲ့တော့ကျွန်တော်ကျိုးတိုင်းပြီးတော့ကျွန်တော်တစ်ချက်လောက်ဖြတ်လိုက်ပြီပေါ့နော်ကျွန်တော်ဒီလောက်ဆိုရင်သူကလောက်သွားပြီဒါဒီဘက်ကျိုးဒီဘက်ခေါက်မဲ့ကျိုးတချို့ကကြာဒီလောက်ဆိုရင်သူကလောက်တယ်ပေါ့နော်လုံလောက်တယ်အဲ့တော့ကျွန်တော်ဒီကောင်ဖြတ်လိုက်ပြီပါဖြတ်ပြီးပါတဲ့အခါကျရင်ကျွန်တော်ဒီကောင်ကိုအစဖော်မယ်ပေါ့နော်ဒီနားအစရဲ့အစဖော်လိုက်မယ်ဒီထိပ်လေးအစဖော်ပြရမှာပေါ့နော်โอเคဒီလိုလေးအစားဖော်လိုက်တယ်ပေါ့နော်ဒီမှာကျွန်တော်မြင်တဲ့အတိုင်းပဲသူရဲ့ကြီးစားလေးဟိုပေါ်အောင်ဖော်လိုက်တယ်ပေါ့နော်ဒါမှသာလေးလက်စစ်စီမှာဒီကောင်အထက်ကိုပြန်ထည့်လိုက်မယ်ကျွန်တော်ဒီမှာဟိုငါလောက်ထားတဲ့အတိုင်းပဲဒီမှာအစားလေးအစားကိုဒီဘက်မှာဒီလိုကွေးပေးလိုက်မယ်ပေါ့နော်ဒီစားကိုဒီလိုကွေးလိုက်တယ်မြင်တဲ့အတိုင်းပဲဒီစားကိုဒီဘောင်လေးမှာဒီလိုလေးလာပြီးတော့ဒီလိုကွေးလိုက်တယ်ပေါ့နော်ဒီမှာဒီလိုလေးကွေးလိုက်တယ်ကွေးပြီးတော့ဒီစားကိုကြာတော့ကျွန်တော်ဒီအပေါက်ထည့်မယ်ပေါ့နော်ဒီမှာသူရဲ့ဒီအလဲငုံလေးထည့်မယ်ပေါ့နော်ဒီကောင်ကိုကျွန်တော်
ဒီတစားကိုကြာကျွန်တော်ဒီအလဲကဒီအပေါက်လေးထဲကိုဝင်အောင်ထည့်မယ်ပေါ့နော်ကျွန်တော်ဒီကောင်ထည့်လိုက်မယ်โอเคဒီမှာဒီကောင်လောက်ရတော့နည်းနည်းတော့သတိထားပါတော့ဒီကြိုးတွေကိုနည်းနည်းလေးမပူးသွားအောင်တော့တစ်ချက်တော့သတိထားပေးရမယ်ဒီကောင်လေးကအရစ်လေးမှဒီလိုလာပြီးတော့ဒီကောင်ကိုရှင်းလိုက်ပါနော်ဒီကောင်လေးကကြာတော့ဒီထိပ်မှာလာပြီးပူတီလေးနဲ့ဒီပူတီလေးနဲ့ဒီကောင်လာပြီးလှုပ်လိုက်မှာပေါ့နော်ဒီအလဲပူတီလေးကိုဒီအပေါက်ထဲထည့်လိုက်မှာပေါ့အခါကျရင်ဒီမှာသူ့ကျိုးနဲ့တော့ထိပြီးတော့ connection ရှိနေလိမ့်မယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီအရှိကိုတေချာတက်လိုက်မယ်ဟုတ်ပြီကျွန်တော်ဒီကောင်ကိုဒီအပေါ်ကအဖုံလိုက်ပေါ့နော်သူဒီမီလုံးအဖုံလိုက်မယ်โอเคဒါမီလုံးဖုံလိုက်ပါနော်နောက်ပြီးတော့ဒီကောင်ဖြုတ်ထားတာဖြစ်တဲ့ဒီမှာဟာရလေးရှိတယ်ပေါ့နော်ဟာရလေးရှိတဲ့ဟာကျွန်တော်ခုလိုမျိုးပဲဝဲလဲtester လေးနဲ့ပေါ့နော်ဒီကောင်လိုက်ထောက်လိုက်မယ်ပေါ့နော်ဒီနည်းနည်းလေးတွေ့ဟာလေးလိုက်ထောက်ပေးလိုက်မယ်ပြီးဒီအပေါက်လေးတွေမှာကြာဒီ tester ရဲ့ sound လေးရှိတယ်ပေါ့နော်ဒီ sound လေးနဲ့ဒီကောင်လည်းနည်းနည်းလေးတွားပြီးတော့ဖိပြီးတော့လှည့်ပေးလိုက်မယ်ပေါ့နော်ကျွန်တော်clipper မရှိတဲ့အတွက်ပေါ့နော်ကျွန်တော်ဒီထိပ်လေးကိုနည်းနည်းလေးကြက်သွားအောင်ဆိုပြီးဒီအပေါက်လေးမှာဒီ sound လေးထည့်ပြီးလိုက်လှည့်ပေးလိုက်တယ်ပေါ့နော်ဒါမှသာလေဒီကောင်ပြန်မပြုတ်ထွက်မှာပေါ့နော်နောက်ပြီးတော့လိုက်လှည့်ပေးလိုက်မယ်โอเคဒါဆိုကျွန်တော်ဒီနေ့လောက်တဲ့မီတီလေးကတော့အောင်မြင်သွားနဲ့ပြီးဆုံးသွားပြီပေါ့နော်ကျွန်တော်ဒီကောင်နဲ့အဆုံးသတ်လိုက်ပြီးပါပြီဒီကောင်ကကျွန်တော်စမ်းသပ်ဖို့ပဲကျန်တော့တာပေါ့နော်စမ်းသပ်ဖို့ရှိရတယ်โอเคဒါနဲ့ပေါ့နော်ကျွန်တော်ဒီနေ့ဒီမီတီလေးဗီဒီယိုလေးကျွန်တော်ပြဖို့ကြတော့ကျွန်တော်ဘယ်လို idea ရသွားလဲဆိုတော့ကျွန်တော်အိမ်မှာမီတီတွေထွန်းထားတယ်ပေါ့နော်မီတီထွန်းထားတဲ့အထဲမှာဒီကျွန်တော်မီတီတစ်လုံးကမကျွန်းပေါ့နော်နှစ်တော်တော်များများကြာ2နှစ်3နှစ်လောက်ကြာရကြပြီဒီမီတီလုံးကလုံးဝမကျွန်းကျန်တဲ့မီတီတွေဒါကျွန်းသွားတယ်ပေါ့နော်ဒီမီတီတစ်လုံးကမကျွန်းမဲ့ကြံခဲ့အဲ့ဒါကျွန်တော်လည်းစိတ်ဝင်စားပြီးတော့အဲ့မီတီကိုသွားကြည့်တဲ့အခါမှာကျွန်တော်လည်းဘယ်ချိန်ကထွင်ပြီးတော့လှုပ်ထားမိမှမသိဘူးပေါ့နော်အဲ့လိုမျိုးထွင်ထားတယ်ဒီလိုအခုပြောပြတဲ့အတိုင်းပေါ့နော်ဒီ LED မီတီအပြက်လေးနဲ့ဖုန်းချချာအဟောင်းတုံးလေးနဲ့ကျွန်တော်သွားပြီးလှုပ်ထားတဲ့ဟာကိုကျွန်တော် idea သွားမြင်နေတဲ့အခါမှာကျွန်တော်ပြိတ္တတွေကိုလည်းကျွန်တော်ဒီ idea လေးကိုချပြရင်ကောင်းမယ်ဆိုပြီးကျွန်တော်အကြံရသွားပြီးတော့ဒီ idea လေးဒီနီလန်လေးကျွန်တော်မြောက်ပြပေးတာဖြစ်ပါတယ်ဗျ။ Okay ကျွန်တော်ဒီကောင်ကိုစမ်းတက်လိုက်မယ်ပေါ့နော်ဒီကောင်သွားပြီးစမ်းတက်လိုက်မယ်ကျွန်တော်ဒီမှာပလက်တော့မတက်ထားသေးဘူးကျွန်တော်ဒီကောင်မီလုံးအရင်တက်လိုက်မယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီမှာသူရဲ့မီပလက်ပေါ့နော်ဒီမှာမီပလက်တော့တက်လိုက်မယ်Okay ဒါဆိုရင်တော့လင်းသွားပြီပေါ့နော်ကျွန်တော်လင်းသွားပြီလင်းအားလည်းမစိုးဘူးပေါ့နော်တော်တော်လေးလင်းနေကျွန်တော်မီပိတ်ပြပေးမယ်Okay ဒါမီးပိတ်ထားတဲ့အခြေအနေပါပေါ့နော်တော်တော်လေးလင်းနေပေါ့နော်501 ampere 501 ampere ဆိုတော့ AC ပဲဗျာအခန်းတစ်ခန်းထဲမှာကြာ AC မီးကောင်းမှာပေါ့နော်လင်းလို့ရတယ် Okay အဲ့ဒါကျွန်တော်ဒီကောင်ပလက်ပြန်ဖြုတ်လိုက်တော့မယ်နော်ဟုတ်ပြီကျွန်တော်ဒီနေ့လောက်တဲ့ကျွန်တော်ပြောပြတဲ့ train တဲ့နီလန်လေးကအောင်မြင်စွာနဲ့ပြီးဆုံးသွားပြီပေါ့နော်ကျွန်တော်ဒီခုဒီပြောပြတဲ့နီလန်လေးကဘာမှမခက်ခဲဘူးပေါ့နော်ပြီးတော့ကုန်ကျစရိတ်ကလည်းဘာမှမရှိဘူးကျွန်တော်အိမ်မှာအသုံးမပြုတော့တဲ့အသုံးမဝင်တော့တဲ့ပစ္စည်းလေးတွေကိုကျွန်တော်ကပြစ်ချစရာမလိုဘဲနဲ့ပေါ့နော် train ပြီးတော့အခုလိုမျိုးအသုံးဝင်မဲ့မီလုံးလေးတစ်လုံးဖြစ်ကျွန်တော်ပြန်လဲပြောင်းလဲပြီးတော့အသုံးပြုလို့ရတယ်ပေါ့နော် Okay ကျွန်တော်ဒီနေ့ပြပြပေးတဲ့ video လေးကျွန်တော်ဒီမှာရှင်းထားလိုက်မယ်ကျွန်တော်ဒီနေ့မှာကြတော့အိမ်မှာမိမိတို့အိမ်မှာရှိတဲ့ပြစ်ချမဲ့အသုံးမလိုတော့တဲ့ပစ္စည်းတွေနဲ့ပေါ့နော်ကျွန်တော်အခုလိုမျိုးအသုံးဝင်တဲ့နီလန်လေးမီးသီးတစ်လုံးကျွန်တော်ဘယ်လိုထွင်ရမလဲဆိုတဲ့နီလန်လေးကျွန်တော်ပြမျှပေးသွားတာဖြစ်ပါတယ်ဗျOkay ကျွန်တော်ပြည့်တဲ့အားလုံးလည်းကျွန်တော်ဒီနေ့ပြပြတဲ့နီလန်လေး training video လေးကိုလည်းအားလုံးလည်းကျင်းတဲ့သဘောကျမယ်လို့ကျွန်တော်တော့မျှော်လင့်ပါတယ်ဗျကျွန်တော်ဗီဒီယိုကိုကြည့်ရှုအားပေးပရိသတ်အားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ပရိသတ်အားလုံးလည်းကျွန်တော်နှစ်သက်မှာစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်မောင်တီထွင်ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ဗျကျွန်တော်ရဲ့ channel လေးမှာအခုလိုမျိုးပဲအသုံးဝင်မဲ့နီလန်လေးတွေစိတ်ဝင်စားကောင်းတဲ့ဗီဒီယိုလေးတွေလက်စနဲ့ပတ်သက်တဲ့ဗဟုသုတလေးတွေကျွန်တော်အမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကိုလည်း subscribe လုပ်သွားပြီးတော့ကျွန်တော်ထပ်တင်မဲ့ဗီဒီယိုတွေကိုစောင့်မျှော်ကြည့်ရှုအားပေးနိုင်ပါတယ်ဗျOkay အဲ့ဒါဆိုကျွန်တော်နောက်ထပ်လာမယ့်စိတ်ဝင်စားကောင်းတဲ့ဗီဒီယိုမှာအားလုံးနောက်တစ်ခါပြန်လည်ဆုံတွေ့ပါအောင်မယ်ဗျ Bye bye